ဒီနေ့ရှင်ပြိုင်ကစားခဲ့တဲ့ထိုင်းလိဂ်2ပွဲစဉ်22ရက်ပွဲစဉ်တစ်ပွဲအဖြစ်စီတူအောင်ရဲ့စမော့ပရာကန်အစီအသင်းဟာကတ်စတန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်စီတူအောင်ကတော့အသင်းရဲ့ဘယ်တောင်ပိုင်းနေရာကနေပွဲထွက်လာခဲ့ပါသည် ဝဲကစားချိန်19မိနစ်မှာစီတူအောင်ရဲ့ဖြတ်တင်ပေးပုံဟုကနေအသင်းပေါ်ရဲ့ကောင်းတိုက်ချက်ဘိုးပေါင်းနဲ့အနှင်းငယ်လေးလွှဲသွားခဲ့ပါသည်စီတူအောင်ရဲ့အတူအမှုတ်ကြီးဟာအသင်းရဲ့ဘယ်ဘက်ခြမ်းတစ်ကြောမှာအလုပ်ဖြစ်ခဲ့ပြီးစီတူအောင်ကိုဟန်တားနိုင်ရန်ဥပဒေကစားနေကြတာကိုလည်းတွေ့ရပါသည် စီတူအောင်ရဲ့ထပ်မံပေးပို့မှုကိုလည်းအသင်းဖော်ရဲ့ကောင်းတိုက်ချက်လွှဲချော်သွားခဲ့ပါသည်ဝဲကစားချိန်68မိနစ်မှာစီတူအောင်ရဲ့ပြစ်ဒဏ်ပေါ်ပေးပို့မှုကိုအသင်းဖော်ရဲ့ကောင်းတိုက်ချက်ဂိုးပါတန်းထိသွားခဲ့ပါသည်ဝဲကစားချိန်87မိနစ်မှာစီတူအောင်ပြန်ပက်ကစားသမားနေဘော်ဒီခုဘီဘောလုံးရှင်လိုရာမှာပြန်ပက်ကစားသမားအကြမှာပြီးပခုံးတံရရရှိသွားခဲ့ပါသည် จีดูอังฮะและก้าวเย่เอฟยูมัวด้วยอสุบากระซาตมาโกเปลี่ยนเลยจ้าวมันเก็บไว้จีดูอังโกอันนี้แก้ปลายเย่ซอร์ดกาตันนี่เย่นิบยาเอาเพลินเลยแต่เอฟเวอร์รู้อาจารย์อาจีอาจีพิเคบาตีเย่โอ้โหแล้วเป็นใบเหลืองของทีมงานสตาฟครับของทางด้าน เอาเงี้ยจะสตาร์ทของคัสตอมกับเผื่อเฉยเลยเอาครับโอ้โหนี่จากนักเตะกับนักเตะสู่สี่กับสตาร์ทกับสตาร์ทครับไว้ก็จะเจ็บชิดเจ็บช้ำมันเลยมั้งเมื่อปราการกระซ้าตมาเย่อดอสุยาริกระซ้าปองเจ้าอันนี้แก้แก้ทุกเบรคแข็งใจไป ဝဲအပီမှာတော့ဒီတွန်အားရဲ့စမော့ပရာကန်အစီအသင်းဟာကတ်စတန်ယူနိုက်တက်အသင်းနဲ့ဘုံမရှိတည်ဖြစ်ဝဲပြီးသွားခဲ့ပါသည်ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်